MizzimaTV ရှင်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေရပါအခုတော့နိုင်ငံတကာသတင်းဆောင်မတဘကိုဆက်ပြီးတော့တင်ဆက်ပေးချင်ပါတယ်အိန္ဒိယကက်ရှမီးယားဒေသရဲ့အကြီးဆုံးမြို့ဆရီနဂါမြို့ဆိုမှာခဲရန်ရွာလို့တည်ကြတဲ့ရွာရှိပါတယ်အိန္ဒိယရဲ့ခဲရန်ထုတ်လုပ်မှုမှာလိုအပ်တဲ့တစ်သား 90% COVID-19 ठेंगो तुरु ले सोजो या युआ खंगे या बारे हमारा जो कोविड से पहले है वो कोविड में टाइगिंग आ रहा था नहीं वो एक तो यहाँ ठोक बारे तने को डॉलर तत्त्वांग गया नहीं तत्त्वांग खुन तालो या बारे कोविड का लामा रो डॉलर न तेंगो ने लेदर लाउटी को चाला बारे अच्छा वो ने तो उसे � ကယောဂမတိုင်ခင်ကတော့ရွာက၁၀ရုံ၁၈ရုံမှာအမျိုးသမီးတွေပါဝင်လူပေါင်း၂၀၀၀ကျော်အလုပ်လုပ်ခဲ့ကြတာပါ ဒါပေမဲ့ကပ်ပြေးယောဂါကြောင့်ကမ္ဘာတစ်လွှမ်းမှာအကြောင်းတွေပိတ်ပြီးခဲတံဝယ်လိုအားလဲကြတာကြောင့်ဆက်ယုံပိုင်ရှင်တွေဝန်ထမ်းလျှော့ရပါတယ်။ကလေးကျောင်းသက်မှာခဲတံအတွက်ပတ်စံသုံးတာကြောင့်ကျွန်တော်တို့ထုတ်လို့ရေကိုဆက်လုပ်နိုင်တာပါ။ကျောင်းတွေပိတ်ရင်ကျွန်တော်တို့အလုံးမရှိတော့ပဲကျွန်တော်တို့ဝန်ထမ်းတွေကိုထိခိုက်ပါတယ်။ ဆလဘီ နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့ 73 နေဈေးနှုန်းတွေကိုပြောပြချင်ပါတယ်။ ဘိုးဘန်ကတက်မှတ်ထားတဲ့ဧပြီလ 22 ရက်နေ့ငွေလဲနှုန်းကတော့ အမေရိကန် ဒေါ်လာကိုမြန်မာကျပ်ငွေ 1800 ကျပ်ရှိပါတယ်။ရောင်းပြပြင်ပငွေလဲကောင်တာတွေမှာတော့ကြာတာပရင်းနေ့ညနေပိုင်းမှာ ဒေါ်လာကို 1850 ကျပ်ဝယ်ဈေးရှိခဲ့ပြီးရောင်းဈေးကတော့ ဒေါ်လာကို မြန်မာကျပ်ငွေ 1855 ကျပ်ကနေ 1859 ကျပ်